မောက်ရှင်ကုံမီဒီယာကနေနိုင်ငံတကာသတင်းဖြစ်တဲ့တရုတ် BNN 32ကြိမ်မြောက်ပြည်ပပင်လယ်ကွေ့ပူပေါင်းကင်းလဲမှုအောင်မြင်စွာပြီးဆုံးတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။တရုတ် BNN 32ကြိမ်မြောက်ပြည်ပပင်လယ်ကွေ့ပူပေါင်းကင်းလဲမှုဟာဇွန်လ23ရက်တွင်အောင်မြင်စွာပြီးဆုံးခဲ့ကြောင်းသိရပါတယ်။အခုအချိန်ပူတွဲကင်းလဲမှုဟာပြည်ပပင်လယ်ကွေ့ရေပိုင်းနဲ့တည်ငြိမ်လုံခြုံရေးနဲ့ကောင်းမွန်သောနေစနစ်ကိုထိန်းသိမ်းရန်နဲ့နှစ်နိုင်ငံစစ်ဘက်ဆိုင်ရာဆက်ဆံရေးမြင့်တင်မှုအတွက်အပြုသဘောဆောင်သောအခမ်းအကဏ္ဍမှပါဝင်ခဲ့ပါတယ်။ဇွန်လ22ရက်တွင်တရုတ် BNN ပူတွဲကင်းလဲမှုတင်မောအုပ်စုဟာအလျားလိုက်မြင်းမြိုင်ပုံစံဖြင့်တရုတ် BNN ရေကြောင်းနယ်စပ်မြင်းဖီဘူးပင်လယ်ကွေ့တစ်လျှောက်ကင်းလဲမှုစတင်ခဲ့ပါတယ်။ပူတွဲကင်းလဲမှုအတွင်းနှစ်ဖက်တင်မောအုပ်စုမှကင်းလဲရေပြင်ရှိမိုးလေဝသပင်လယ်ပြင်နှင့်ဝေဟိအခြေအနေတင်မောအုပ်စုဦးတီယာနှင့်အမြန်နှုံစတဲ့အချက်အလက်များမျှဝေခဲ့ပါတယ်။ပူတွဲကင်းလဲမှုအဖွဲ့ရဲ့ကုကဲမှုလုပ်ငန်းစဉ်မြင့်တင်ရန်ရေကြောင်းပူပေါင်းဆောင်ရွက်မှုအကောင်စီရန်နှစ်ဖက်လုံးမှကုကဲမှုအပြန်အလှန်ဖလှယ်ခဲ့ကြောင်းသိရပါတယ်။ကင်းလဲမှုလုပ်ငန်းစဉ်အတွင်းတရုတ်နယ် BNN တို့ကပူတဲရှာဖွေရေးလေ့ကျင့်မှုတင်မောအုပ်စုလှုပ်ရှားမှုမီးအလျောင်ဖြင့်အချက်ပြလေ့ကျင့်မှုစသည်တို့ကိုစီစဉ်လှုပ်ဆောင်ခဲ့ပါတယ်။တရုတ် BNN ဘီဘူးပင်လယ်ကွေ့ပူပေါင်းကင်းလဲမှုသဘောတူစာချုပ်ကို2005ခုနှစ်ကလက်မှတ်ရေးထိုးပြီးချိန်မှစပြီးကင်းလဲမှု32ကြိမ်လှုပ်ဆောင်ခဲ့ပြီးဖြစ်ကြောင်းသိရတယ်လို့စင်ဝါကဖော်ပြထားပါတယ်ရှင်။